ဒီစီလိုတည်ကြတဲ့ဒီတက်တက်ကောမစ်ကုမ္ပဏီကို1934မေလမှာစတင်တည်ထောင်ပါတယ်ဒီဒီစီကောမစ်ဆိုတဲ့နာမည်ကို1989မှာစတင်ပြီးနာမည်ပေးလိုက်တာဖြစ်ပါတယ်အဲ့ဒီ1934နဲ့1989ကြားမှာသူ့ကိုဘယ်လိုမျိုးများခေါ်ကြသလဲဗျဘာဖြစ်လို့အဲ့ဒီနာမည်ရဖို့တော့ဒီလောက်တောင်ကြာနေရလဲဆိုတာကိုဒီနေ့မှပြောပြချင်တာပဲဖြစ်ပါတယ်စာဖတ်တဲ့သူဆိုရင်တော့ဗျဒီစီကောမစ်အကြောင်းကိုသိပြီးသားနေမှာပါသူရဲ့တက်တန်းကနှစ်ပေါင်း90ဝန်းကျင်လောက်ရှိနေပါပြီအဲ့ဒီထဲမှာအထင်ရှားဆုံးစက်ကောင်ကတော့ဘတ်မန်ပဲဖြစ်တယ်ဗျနောက်ပြီးဗျအခြားစူပါဟီးရိုးအတော်များများကိုလည်းသူတို့အနေနဲ့ထုတ်လုပ်ခဲ့တာရှိပါတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့ဗျ DC Company စတင်ဖြစ်ပေါ်လာပုံနဲ့သူ့နောက်ကွယ်ကတမိုင်းအကြောင်းကိုတော့တေချာကကနာနာမသိဘူးဗျDC Comet ရဲ့လို့ဖြစ်လာမဲ့ company ကိုစတင်တည်ထောင်တဲ့သူကတော့စီးပွားရေးအရာတီထွင်စွန်းစားသူမခွန်လင်ဝီလာနီကိုစင်ဖြစ်ပြီး DC ရဲ့ပထမဦးဆုံးနာမည်ကတော့ဗျာ National Allied Publications လို့ခေါ်ပါတယ်မခွန်လင်တရားအဲ့ဒီ company ကိုစတင်တည်ထောင်တဲ့အကြောင်းရင်းကတော့ဗျာသူကကိုတိုင်ရေးကာတွန်းကိုပဲထုတ်လုပ်ချင်တယ်ဆိုတဲ့ US channel ပဲဖြစ်ပါတယ်အဲ့ဒီအချိန်တုန်းကအခြား company တွေကထုတ်လုပ်တဲ့စာအုပ်တိုက်တွေကထုတ်လုပ်လိုက်တဲ့ comics ကတော့အများစုဟာသတင်းစာတွေ January မှာပါရှိပြီးသားဟာတာတွေဇလန်းတို့တွေကိုပြန်လည်ထုတ်လုပ်နေတာဖြစ်ပါတယ်အဲ့ဒါကြောင့်ပဲကိုတိုင်ရဲ့အနေနဲ့ထွက်တာမျိုးတိတ်မရှိဘူးဗျဒါကဗျအဲ့ဒီအချိန်တုန်းကစွန့်စားမှုတစ်ခုလို့ပြောလို့ရပါတယ်အဲ့ဒီ idea နဲ့ပဲသူဟာကတ်တုန်းစာအုပ်တွေကို၃နှစ်စတိုက်ကိုထုတ်ပါတယ်အဲ့ဒီအချိန်တုန်းကအမေရိကန်ရဲ့ပထမဦးဆုံးကိုတိုင်ရဲ့ comic စာအုပ်ကိုထုတ်ဝတ်သူတယောက်အနေနဲ့ယက်တည်နိုင်ခဲ့ပြီးသူ့ကို new fan လို့လည်းခေါ်ကြတယ်ဗျအဲ့ဒါကတော့အတော်ကိုစွန့်စားရတဲ့ဖြစ်ရပ်တစ်ခုလို့ပဲပြောရမှာဖြစ်ပါတယ်။ဘာလို့လဲဆိုတော့အရင်တုန်းကကျွန်တော်ပြောခဲ့တယ်လို့ပဲအခြားကော်မစ်စာအုပ်တိုက်တွေကထုတ်လုပ်တဲ့ကော်မစ်စာအုပ်အများစုဟာသတင်းစာနဲ့မဂ္ဂဇင်း Channel တွေစာတော်တွေမှာပါတဲ့ဟာတာတွေကိုပြန်လည်ကူးယူဖော်ပြခဲ့လို့ဖြစ်ပါတယ်။အဲ့ဒီပုံစံအတိုင်းကို New Comics နဲ့ Detective Comics အဲ့ဒီကနေနောက်ဆုံး Detective Comics နာမည်ပြောင်းတဲ့အထိအဲ့ဒီပုံစံတိုင်းပဲထုတ်လုပ်ပါတယ်ဒါပေမဲ့ဖြတ်သန်းရမခီးလန်ကတော့ဖြောက်ဖြူးတာမျိုးမရှိပါဘူး Detective Comics ကိုဆက်လက်ဖြန့်ဝေဖို့အတွက် Melcon တယောက်နောက်ထပ်ပေါ်တနာတယောက်ကိုရှာဖွေခဲ့ရတယ်ဗျအဲ့တော့ကတော့စာပေအတွေ့အကြုံရှိသူဖြစ်တဲ့ Henry Donifel ပဲဖြစ်ပါတယ်1939မှာတော့ဗျ Melcon နဲ့ Donifel ပြီးတော့စီးရင်ကိုင်တယောက်ဖြစ်တဲ့ Just Line Bodwitz စတဲ့သူတွေက Detective Comics လို့နာမည်တွင်လာမဲ့ company ကိုစတင်တည်ထောင်နေပေါ့ဗျာဒါပေမဲ့သူတို့ရဲ့ဆက်ဆံရေးကတော့တိတ်ပြီးကြာရှည်မခံဘူးဗျသူတို့တုံးယောက်ပေါ်တနာဖြစ်ပြီးမကြခင်မှာပဲTony Fell က Malcolm နဲ့သူ့ရဲ့ဇနီးကိုသူတို့ထုတ်မဲ့ဆောင်းအတွက် idea အစ်စ်ကိုရစေဖို့အတွက်တင်းပေါ်နဲ့အပျော်ခရီးထွက်ဖို့ဆိုပြီးခွင့်ပြုပေးလိုက်ပါတယ်။ဒါပေမဲ့အပျော်ခရီးကပြန်လာတဲ့အချိန်မှာဗျာသူ့ရုံးခန်းတွေကိုတောင်းနဲ့ခတ်ပြီးပိုင်ဆိုင်မှုတွေကိုပါလွှဲပြောင်းလိုက်တယ်ဆိုတာကိုဗျာအားအတင့်ဖွယ်တွေးလိုက်ရတယ်ဗျာ။အဲ့ဒီအချိန်ကစပြီးတရားတစ်ပောင်တွေဖြစ်ပါတယ်။နောက်ဆုံးမှာတော့ဗျာ Malcolm ကအဲ့ဒီ company ကနေနှုတ်ထွက်လိုက်တယ်ဗျာ။ဒါကဗျာ company စထူထောင်ပြီး၄နှစ်အကြာမှဖြစ်သွားတာဖြစ်တယ်ဗျာ။အဲ့ဒီနောက်ပိုင်းမှာတော့ National Allied Publication NAP လို့ခေါ်တဲ့စာအုပ်တိုက်ရဲ့ပိုင်ရှင်အားလုံးဟာ Tony Phil နဲ့သူ့ရဲ့ပတ္တနာတယောက်ဖြစ်တဲ့ Line Bowes ဆိုတဲ့လက်ချက်နှစ်ယောက်လက်ထက်ကိုရောက်သွားပါတယ်။ NAP ကိုတော့ရှင်းမှာသူတို့ဖွင့်ပြီးသားဖြစ်တဲ့ Detective Comics ဆိုတဲ့အဖွဲ့နဲ့ပူးပေါင်းနေဗျာ။ Detective Comics စာအုပ်တိုက်က NAP ရဲ့မူရင်းကော်မတီကြီးတစ်ခုအောက်မှာရှိတာမှန်ပေမဲ့လေအဲ့ဒီအချိန်အထိတသက်စီဖြစ်ပါတယ်။ Detective Comics စိတ်ကတော့ဗျာတောက်ရှောင် NAP Company ကထုတ်တဲ့စာအုပ်တွေမှာမတိမတာနဲ့ထည့်သွင်းရိုင်းနေပြီးကော်မတီနှစ်ခုအတူတူဖြစ်တဲ့ဆိုတာကိုပရိတ်သတ်တွေကိုသတင်းစကားပါနေခဲ့တာဗျ။နောက်ပြီးတော့ဗျာ NAP က Alliance ဆိုတဲ့စာလုံးကိုဖြုတ်ပြီး National Publications ဒါမှမဟုတ်ရင် National Comics လို့လည်းတစ်ခါတလေမှခေါ်ပါတယ်။နောက်ပြီးဗျာအဲ့ဒီအဖွဲ့မှာနောက်ထပ်ပါဝင်လာတဲ့သူတစ်ယောက်ကတော့ American Comics စာအုပ်အားလုံးရဲ့ Parking G လို့ခေါ်ပေါ်တဲ့ Max Game ပဲဖြစ်တယ်ဗျာ။သူ့ကိုဘာလို့များ American Comics Parking G လို့ခေါ်ရတာလဲ။အဲ့ဒါကတော့ဗျာ Malcolm Wheeler Nicholson ဟာပထမဆုံးကိုယ်တိုင်ရှိ American Comics ကိုစတင်ထုတ်ဝေသူဖြစ်ပေမဲ့လေကိန်းစတယောက်ကတော့တုထတ်စော်တဲ့ famous fan Nice Carnival of Comics ဆိုတဲ့စာအုပ်ကိုထုတ်ဝေပြီးသူဖြစ်နေလို့ပဲဖြစ်ပါတယ်။အဲ့ဒီအချိန်တုန်းကအဲ့ဒီ comic စာအုပ်ဟာသတင်းစာတွေမှာပါပြီးသားဟာတာတွေကိုပဲပြန်လည်အသုံးပြုထားတာဖြစ်ပေမဲ့လေဗျာကျွန်တော်တို့ယနေ့ခေတ်မှာတွေ့နေရတဲ့ကတ်တွစာအုပ် comic format တွေကိုစတင်မျိုးစစ်ချပေးခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်ပိုင်းမှာတော့ Gaines ကသူ့အနေနဲ့ကိုပိုင်စာအုပ်တိုက်ကို1938မှာစတင်တည်ထောင်ပါတယ်။အဲ့ဒီမှာလေ Donald Fell ကပဲပါဝင်ထည့်ဝင်ခဲ့တာမျိုးရှိတယ်ဗောဗျာအဲ့ဒီ company အစ်စ်ကိုတော့ All American Comics လို့ခေါ်ပါတယ်ရှေ့ကကျွန်တော်ပြောခဲ့တဲ့ National Publication နဲ့မိဖက် company တွေလည်းဖြစ်တယ်ဗျာအဲ့ဒီမှာတော့ Gaines ကအဓိက share ရှင်ဖြစ်ပြီး Lipo Wiz ကတော့ share အနည်းငယ်ပါပါတယ်အဲ့ဒီနောက်ပိုင်းကစပြီး All American Comics အဖွဲ့ဟာလူသိများ superhero ဖြစ်တဲ့ The Flash, Wonder Woman, Green Lantern နဲ့အခြားရွှေခေတ် superhero အများစုကိုထုတ်လုပ်တီထွင်ဖန်တီးရေးဆွဲနိုင်ခဲ့ပါတယ်။နောက်ပြီးတော့ဗျာဒီ All American Comics ကသူရဲ့မိဖက်ကုမ္ပဏီဖြစ်တဲ့ National Publication ကိုပေါ့ဗျာသူရဲ့ကတ်တွန်းဇာတ်ကောင်တွေကိုငှားယူသုံးစွဲခွင့်ပေးပါတယ်။ National Publication ဘက်က superhero ဇာတ်ကောင်တွေကိုလည်းသူတို့ကခဏငှားယူပြီးကတ်တွန်းတွေမှာ
ထက်သွင်းရေးဆွဲတဲ့အချိန်မျိုးပေါ့ဗျာအဲ့ဒီအချိန်တုန်းကတက်ဘလက်ကော်မရဲ့ဗမန်းစက်ကောင်နာမည်ကြီးနေတဲ့အချိန်ဖြစ်တဲ့အတွက်ကုမ္ပဏီတစ်ခုဟာတယောက်အရှိတ်ကိုတယောက်ခိုးလုံတဲ့သဘောပဲဖြစ်ပါတယ်အဲ့ဒီအားလုံးကမတော်တဆဖြစ်လာတာတော့မဟုတ်ဘူးဗျာဒေါ်နယ်ဖီကလိုက်ပိုဝစ်ကိုအမေရိကကော်မစ်မှာပတ်နာတယောက်ဖြစ်နေကိုဝင်စေပါတယ်အဲ့ဒီအချိန်မှာ Gains အနေနဲ့ National Publication မှာညှက်သွားခဲ့ပြီးတော့မှသူ့အနေနဲ့ဂျန်နဲ့အလုပ်တွေကိုမလုပ်နိုင်တော့ဘူးဗျာဆိုလိုချင်တာကဗျာ Gains ကနှစ်ဖြစ်ခံလိုက်ရတယ်ကြောင်ထိုးခံလိုက်ရတယ်ဆိုတဲ့အထိပယ်ပဲဖြစ်ပါတယ်ဒါပေမဲ့သူ့တိုင်းရင်တယောက်ဖြစ်တဲ့ William အစိုးရဆိုရင် Gains ကအမြဲတမ်းစိတ်တူအမြဲတမ်းရန်လို့အမြဲတမ်းဒေါ်တာထွက်ပြီးစကားပြောရင် Orchard Hit ချင်နဲ့ပြောတတ်သူတယောက်တသမိအရင်ကိုတောင်ဆုံးမရေလက်ပတ်တက်သူတယောက်ဖြစ်တယ်လို့သူ့တိုင်းကအရက်ထဲမှာပြောပြတယ်ဗျာဒီလိုမျိုးအကျဉ်းဆုံးရရှိတဲ့အတွက်ကြောင့်ပဲလူမှုဆက်ဆံရေးမှာပြဿနာရှိခဲ့ပြီးဒေါ်နယ်ဖန်နဲ့ခွာပြဲသွားတာလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်အဲဒါကြောင့်ပဲသူတို့စာအုပ်တိုင်းတစ်ခုဟာတစ်ခုရဲ့စူပါဟီးရိုးကိုဂျန်တဲ့အဖွဲ့ကတုံးလို့မရတော့ဘူးဗျာ1944ဒုတိယကမ္ဘာစစ်ဖြစ်ခဲ့တဲ့အချိန်ရောက်မှာတော့ Gains ကစိတ်လျှော့ပြီးတော့ဒေါ်နယ်ဖီနဲ့ညှိနှိုင်းပါတယ်အမေရိကကွန်မစ်ကရှယ်ယာတွေအားလုံးကိုလည်းရောင်းချတယ်ဗျာနောက်ပြီးသူကအဲဒီကရလာတဲ့ပတ်စံနဲ့ EC ကွန်မစ်ဒါမှမဟုတ် Educational ကွန်မစ်လို့ခေါ်တဲ့နောက်ထပ်စာအုပ်တိုင်းကိုဖွဲ့မာတယ်ဒါပေမဲ့ရှေ့ကအကြောင်းကိုပဲပြောကြရအောင်အဲ့ဒါကြောင့်မလို့ဒေါ်နယ်ဖေးဟာကော်မတီ3ခုလုံးရဲ့ပိုင်ရှင်ဖြစ်လာတယ်ဗျအဲ့ဒါတွေအားလုံးကိုပေါင်းပြီးတော့မှသူက National Comics Publication NCP လို့ခေါ်လိုက်ပါတယ်ဒါဟာ1940နောက်ပိုင်းမှာဖြစ်ပျက်ခဲ့တာဖြစ်တယ်ဗောဗျာပြီးတော့ဗျာ NCP ဟာ Superman DC လို့1940မှာတခါတလေခေါ်ရဗျနောက်ပြီး NCP ဟာသူ့ရဲ့အပိုင်နာမည်တွေနဲ့သူ့ရဲ့စူပါဟီးရိုးတွေကိုလုံးဝထိန်းချုပ်ထားပါတယ်အဲ့ဒါတွေကိုအတူခိုးတယ်အတူယူထားတဲ့ပုံသူပွားတယ်ဂျန်နက်ကံလီတွေကိုတရားဆွဲတာမူပိုင်ခွင့်မပုံတင်ပြီးတော့ဂျန်နက်သူတွေတုံးလို့မရအောင်လုပ်တာတွေကိုကြက်ကြက်မမတ်လုပ်ပါတယ်အဲ့ဒီမှာသတိပြုတင်တာကစူပါဟီးရိုးခေတ်မှာရွှေခေတ်ကာလလို့ပြောလို့ရတယ်ဒုတိယကမ္ဘာစစ်ကာလကတော့အတော်ကိုအဆင်ပြေပါတယ်ဒုတိယကမ္ဘာစစ်ကာလမှာကာတွန်းစာအုပ်တွေဟာဝါဒဖြန့်မှုနဲ့အပန်းဖြေဖို့တော့အကောင်းဆုံးကိရိယာတွေဖြစ်တယ်ပေါ့ဗျာနော်ဝေးမှာတိုက်ပွဲဝင်နေတဲ့ရေးချမြေချကမိမိနိုင်ငံရဲ့စစ်တီတွေကိုစူပါဟီးရိုးတွေအဖြစ်ပုံတင်တာမျိုးအမေရိကန်တွေကလည်းစစ်ကြီးမှာပါဝင်ဆင်နွှဲဖို့အကူအညီပေးဖို့အတွက်လှုပ်ဆော်တာမျိုးကိုလုပ်ခဲ့တဲ့အပြင်ကမှအရှေ့တန်းမှာတိုက်ပွဲဝင်နေတဲ့အဖွဲ့တွေစီကိုအားတဲ့အချိန်မှာဖတ်လို့ရအောင်ကတ်တွန်းစောက်တွေပို့တာတွေပါလုပ်ပါတယ်1945စစ်ကြီးပြီးတဲ့အခါမှာတော့အင်ကိုပြန်လာတဲ့စစ်သားအများစုဟာရှေ့တန်းမှာကတ်တွန်းဖတ်တဲ့အချင်းကိုရှူလာတယ်ဗျအဲ့ဒီအချိန်အထိကတ်တွန်းစောက်ထုတ်တဲ့စောက်အုပ်တိုက်တွေကအတော်ကိုခက်ကောင်းတဲ့ကာလကိုရောက်ပါတယ်ဒါပေမဲ့ဒါကအမြဲတမ်းတော့မဟုတ်ဘူးဗျစီးပွားပြက်ကက်စစ်ပွဲမရှိတဲ့နောက်ပိုင်းမှာတော့စူပါဟီးရိုးတွေလည်းတိတ်တော့အလုပ်မဖြစ်တော့ပါဘူးအမေရိကန်တွေကတစ်ချိန်လုံးချာတက်ခတ်နေတာကိုစိတ်ကုန်သွားတဲ့ပုံစံရှိပါတယ်အဲဒါကြောင့်ပဲဝင်လူအားတွေကရှော့ချသွားတဲ့နောက်ပိုင်းမှာတော့စူပါဟီးရိုးတွေကိုထုတ်ဝေတဲ့စာစင်တွေလည်းတဖြည်းဖြည်းချင်းရှော့ချခဲ့ရပြီးစောက်တွေကလည်းတိတ်မရောရှားတော့ဘူးဗျအခု EC အကြောင်းကိုပြန်သွားရအောင် Educational Comics လို့ခေါ်တဲ့စာအုပ်တိုက်ကတော့1948August 20မှာ Education Comics လို့ခေါ်တဲ့စာအုပ်တိုက်ပိုင်ရှင် Masking တယောက်ကတော့ဗျာ1948 August 20မှာမော်တော်ပုံးမတော်တဆမှုနဲ့ကွယ်လွန်သွားပါတယ်သူကွယ်လွန်သွားပြီးနောက်ပိုင်းမှာတော့သူ့ရဲ့တော် William Gaines ကသူ့ရဲ့ company ကိုဆက်ခံနေဗျာအဲ့ဒီအချိန်တုန်းက Educational Comics လို့ခေါ်တဲ့ EC အဖွဲ့ဟာတမန်ကျန်းစာမှာပါတဲ့ဝတ္ထုတွေကိုကတ်တော့ဖြစ်ပြောင်းလဲပြီးရေးဆွဲတင်ဆက်နေတာမျိုးရှိပါတယ်ဒါပေမဲ့ပိုင်ရှင်ပြောင်းသွားတဲ့အခါမှာသူ့ရဲ့တာဖြစ်တဲ့ William Gaines ကမတူတဲ့ပုံစံမျိုးနဲ့သွားမယ်လို့ဆုံးဖြတ်ပါတယ်သူရဲ့ EC ကို Entertaining Comics လို့နာမည်ပြောင်းလိုက်တယ်ဗျဒီလိုမျိုးနာမည်ပြောင်းလိုက်ပြီးနောက်ပိုင်းမှာသူထုတ်ခဲ့တဲ့ကတ်တွန်းအားလုံးဟာသိပ္ပံဇာတ်လမ်းတွေကနေဟာတာပုံစံကိုပြောင်းပါတယ်နောက်ပိုင်းမှာတော့ဗျ William Gaines ကိုဘေးလို့လည်းခေါ်တယ်ဗျဘေးကနောက်ပိုင်းမှာတက်ထွေးချင်းဖို့ထိလန့်လှူရှားဖွယ်ရာကတ်တွန်းတွေကိုရေးဆွဲရင်းနဲ့ပွားပေါက်တိုးလာတယ်ဗျအဲဒီလောက်ကအတော့ကိုအလုပ်ဖြစ်ခဲ့တယ်လို့ပြောလို့ရပါတယ်သူကလည်းဝင်းဝင်းကိုအတော့ကိုကောင်းလာပါတယ်ဒါပေမဲ့1954အလျှောက်မှာကတ်တွန်းစာအုပ်တွေထုတ်ဝေတဲ့ company အများစုဟာအမေရိကန်လူငယ်တွေအားလုံးကိုအကျင့်ပြတ်အောင်အယူအဆအမှားတွေဖြစ်အောင်လုပ်တယ်ဆိုပြီးဆွဆွဲချက်နဲ့အတူတောက်လျှောက်ပြဿနာတက်ပါတယ်အဲ့ဒါကိုစတင်ခဲ့တာကတော့ဆီယာဝဲ Frederick Wathamနဲ့ Institution of Innocence စာအုပ်မှာလူငယ်တွေကြားမှာဖြစ်ခဲ့တဲ့ယိုယင်းကြမ်းတမ်းမှုတွေမူရပစ္စည်းတလွဲသုံးမှုတွေရာဇဝဲမှုကျူးလွန်မှုတွေအားလုံးဟာကတ်တွန်းစာအုပ်တွေတဲကအပြုတ်မှုတွေအကြောင်းဆိုပြီးသူကဆွဆွဲလိုက်တယ်ဗျနောက်ပြီးတက်ထိတ်ရှင်ဖို့စတဲ့သွေးတန်တရေရဲ့ဇလန်းတွေကိုရေးဆွဲတဲ့ EC ဟာအတော်ကိုအတိုက်ခိုက်ခံရပါတယ်ဖေအေအနေနဲ့လေဗျလူတို့အမြင်မှာသူ့ကိုမကောင်းဆုံးဝါတဖွဲ့ပုံဖော်ခံနေရတယ်ဗျဘူဆိုရန်ကလွတ်တော်မှာသူ့ရဲ့ comics အားလုံးဟာသွေးထက်တန်ယုံမှုရက်စက်ကြံကြုံမှုတွေမကောင်းဆုံးဝါမိစ္ဆာတွေပါဝင်မှုဟာလူငယ်တွေကိုပျက်စီးစေတယ်ဆိုတာကိုလက်မခံဘူးလို့သူကခုခံထွက်ဆိုပေမဲ့အရာမထင်ဘူးဗျသူထုတ်လုပ်ခဲ့တဲ့ကတ်တွန်းစာအုပ်တွေအားလုံးဟာယတ္တမြောက်အောင်ဖတ်ရှုသူတွေကိုတခုခုပေးနိုင်အောင်ပဲရည်ရွယ်ခဲ့တာဖြစ်ပါတယ်။ချက်ပြည့်တဲ့သူတွေဖတ်မယ်ဆိုရင်ဘာမှပြဿနာမရှိဘူး။နောက်ပြီးဒီလိုဖြပြမှုမျိုးကိုငွေချင်းနဲ့နဲ့ပပနဲ့ရနိုင်တယ်လို့သူကကာကွယ်ပြောဆိုပါတယ်။ CCA လို့ခေါ်တဲ့ Comics Code Authority စာပေစင်စာအဖွဲ့ကတော့အဲ့ဒီနှစ်မှာပဲစတင်ထူထောင်ပါတယ်။ Bill ကတော့အဲ့ဒီချိန်တော့ကသူထုတ်တဲ့ကတ်တွန်းစာအုပ်တွေကိုစင်စာလုပ်ဖို့ကိစ္စပေါ်လုံးဝတဘောမတူဘူးဗျ။သူထုတ်ခဲ့တဲ့စာအုပ်အားလုံးကိုလည်းဖျက်သိမ်းပါတယ်။
သူအသက်ထုံးမဲ့ပုံမြင်တွေဝတ္ထုတွေအကြောင်း comments ကိုဒီလိုမျိုးစင်စာနဲ့ပြင်ရမယ်ဆိုရင်အဓိပ္ပာယ်မရှိဘူးလို့သူကယူဆတယ်ဗျ။ဒါပေမဲ့ပြဿနာအနေနဲ့ဗျ။ထုံးဝဲသူအများစုကသူနဲ့လည်းအလုံးမလုံးတော့ဘူးဗျ။အဲဒါကြောင့်မလို့သူ့အနေနဲ့လူမွေးစင်းရင်ကျင်ညာခဲ့ရပြီ။နောက်ဆုံးစင်စာဥပဒေကိုလက်ခံတဲ့အချိန်မှာတော့သူ့အနေနဲ့ရောင်းစရာ comments မကြံတော့ဘူးပေါ့ဗျ။နောက်ပြီးတော့ဗျ AC စာအုပ်တိုက်ဆိုတာကလည်းပိတ်ချလိုက်ပြီးဖြစ်တဲ့အတွက်ကြောင့်သူတို့မှာလုံးစီယာခေါင်းစဉ်တစ်ခုပဲကြံတော့တယ်ဗျ။အဲ့ဒါကြောင့်မလို့သူတို့ဟာနောက်ပိုင်းမှာမဂဇင်းအဖြစ်ကိုပြောင်းလဲပြီးထုတ်ဝေပါတယ်။1960နောက်ပိုင်းမှာ Gates ကသူ့ရဲ့ company ကို Kinney Packing Company C အရောင်းချလိုက်တယ်ဗျ။လက်ရှိအချိန်မှာတော့ Comics Co Authority ဟာဆရာကြီးတစ်ပါးဖြစ်နေပါပြီ။မဖြစ်လို့လဲဆိုတော့ဗျ။သူတို့ကလူငယ်တွေကိုဒုက္ခရောက်စေမဲ့အစိတ်အောက်တွေအားလုံးကိုရှင်းမဲ့ဆိုတဲ့တန်တိတ်တန်ကိုချထားပါတယ်။1956မှာတော့အရင်တုန်းကနာမည်ကြီးခဲ့တဲ့ The Flash Hero ကိုစင်စာပြပြင်းတထန်လုပ်ပြီးကလင်းငယ်တွေကြည့်ရှုဖို့အတွက်စီလျော်ရယ်ဆိုတဲ့ပုံစံနဲ့ထုတ်ခဲ့တဲ့ကတ်တုန်တစ်ခုစထွက်လာပါတယ်။အဲဒီမှာဆက်ဆောင် Barry Allen တို့ရောက်တခွဲကမတော်တဆအမှုနဲ့စွမ်းအင်ကိုရရှိလာရဲပေါ့ဗျာ။အဲဒီရရှိခဲ့တဲ့စွမ်းအင်ကတော့အရန်ကိုလိမြန်တဲ့နှုံနဲ့ဖြေးလွှားသွားလာနိုင်တယ်ပေါ့ဗျာ။ပြီးတော့ဗျာသူ့ရဲ့ The Flash ဆိုတဲ့နာမည်ကိုဗျာအရင်ကအရန်နာမည်ကြီးတဲ့အပြေးသမားတစ်ယောက်ရဲ့နာမည်ကိုယူထားတာဖြစ်ပါတယ်။ဒီစီအင်းလေးနဲ့လည်းနောက်ပိုင်းမှာဗျာ The Green Lantern, Hawkman,Batman စတဲ့ဆက်ဆောင်တွေအားလုံးကိုအစကနေပြန်ပြီးပြင်ဆင်ရေးဆွဲရပါတယ်။အဲဒီထက်မှ Superman နဲ့ Wonder Woman လည်းပါဝင်နေဗျ။အဲဒီအချိန်ကစပြီး Superhero တွေကပြန်ပြီးတော့မှခေတ်စားလာပါတယ်။1961မှာတော့ Donald Fee တယောက်ကွယ်လွန်ပြီးသူ့သားဖြစ်သူ Iron Donald Fee က NCP ကိုဆက်လက်ကိုင်ပါတယ်။အဲဒီအချိန်ကစပြီးအဲဒီ company ကို National Practical Publication NPP လို့နာမည်ပြောင်းပါတယ်။1969အရောက်မှာတော့ဗျ။အဲဒီ company ကို Kinney National Entertainment Company ကဝယ်ယူလိုက်တာမို့လို့အဲဒီစာအုပ်တိုက်ကကန်နီကမ်ရီရဲ့လက်အောက်ကိုရောက်ရှိသွားပါတယ်။ကန်နီကိုလည်းပဲ Warner Brothers ဆိုတဲ့ company ကထပ်မံဝယ်ယူလိုက်တဲ့အတွက်အရှိကနာမည်ကြီးခဲ့တဲ့ DC company ဖြစ်ခဲ့တဲ့ company အားလုံးက Warner Brothers ရဲ့အောက်ကိုရှောက်သွားပါတယ်။အဲဒါကြောင့်မလို့ DC ရှင်အားလုံးဟာ Warner Brothers ကနေဖြန့်ချိပေးနေတာဖြစ်ပါတယ်။ဒါက Marvel နဲ့တော့မတူပါဘူး။ Marvel အနေနဲ့ကတော့သူတို့ရဲ့ comics ကတုံးတွေဟာစောကတ်ကာလမှာအတော်ကိုဖိုင်ပြက်ခဲ့တာမို့လို့သူတို့ရဲ့ဆက်ဆောင်အချို့ဥပမာ Fantastic Four, Spider-Man စတဲ့ Super Hero အချို့ကိုကျန်တဲ့ company တွေဖြစ်တဲ့ Fox Sony စတဲ့လုပ်ငန်းတွေကိုရောင်းချခဲ့ရတာမျိုးရှိပါတယ်။နောက်ပိုင်းမှာတော့ Kinney National Company ဟာဝယ်ယူရေးဈေးနဲ့ပတ်သက်ပြီးအပုံနဲ့ထွက်လာတဲ့အတွက်သူ့အနေနဲ့ဖျော်ဖြေရေးကဏ္ဍ company တွေအားလုံးကိုဖျော်ဖြေရေးနဲ့မဆိုင်တဲ့ company အဖြစ်နဲ့ကိုနှချမ်းခွဲလိုက်ရတယ်ဗျ။ဒီလိုမျိုးပိုင်ရှင်တွေအစစ်အစင်လက်ပြောင်းလက်လွယ်ရှိတဲ့အချိန်မှာတော့ company ဟာအခြားနာမည်တွေဘလောက်ပဲရှိရှိ DC ဒါမှမဟုတ်DC Comics ဆိုတဲ့နာမည်ကိုတရားမဝင်စတင်သုံးဆွဲပါတယ်။အဲဒီနောက်ပိုင်းမှာတော့ Janet Connor ခေါ်တဲ့မျိုးသမီးတစ်ယောက်စတင်ပေါ်ထွက်လာတယ်ဗျ။သူမကမဂဇင်း၃ခုကိုကင်တွယ်တဲ့သူဖြစ်ပါတယ်။နောက်ပြီး Harvest ကနေဝယ်ရခဲ့တဲ့အမျိုးသမီးလည်းဖြစ်တယ်ဗျ။သူမရဲ့လုပ်ငန်းကို1926မှာစတင်တည်ထောင်ပါတယ်။သူမကအဒီတာရာသူကိုရပြီးကြတဲ့က company ကိုပြန်လည်အသက်သွင်းဖို့အတွက်ကြိုးပမ်းခဲ့ပြီး1989မှာတော့ NPP company ကို DC Comics ဆိုပြီးနာမည်ပြောင်းလိုက်တယ်ဗျ။အဲဒီကစပြီးဒစိတ်အစ်တကတ်တွန်းရေးဆွဲတဲ့အမှုပညာရှင်တွေဖန်တီးသူတွေအားလုံးကိုလည်းပုံမှန်အနေနဲ့ဝေပုံချခွဲတန်းပေးဝေတဲ့စနစ်စရတွေကိုတိတိကျကျလုပ်ပါတယ်။အဲဒါကြောင့်မဲ့သူမရဲ့လက်ထက်မှာ DC Comics ရဲ့လိုလောက်လောက်လာလာဖြစ်ပေါ်လာခဲ့တယ်ပေါ့ဗျာ။အဲဒါကလည်း Critic Comics Company တွေအားလုံးအတူယူရတဲ့ပုံစံတစ်ခုလည်းဖြစ်လာပါတယ်။နောက်ပိုင်းမှာတော့ဗျာသူမဟာ DC Comics ရဲ့ဥက္ကဋ္ဌဖြစ်လာပြီးအဒီတာချိုးလို့ခေါ်တဲ့အဒီတာလည်းဖြစ်လာပါတယ်။သူမကတော့တမိုင်းမှာပထမအဦးဆုံးပတ်ရောက်ခဲ့တဲ့အမျိုးသမီးတစ်ယောက်လို့အများစုကအတိအမှတ်ပြုထားတယ်ဗျာ။အဲ့ဒီအချိန်မှာတော့ DC ဟာအတော်ကိုအောင်မြင်နေပြီဖြစ်တဲ့အတွက်ကြောင့် DC Comics ကနာမည်ရသည်ဖြစ်စေမရသည်ဖြစ်စေသူတို့တို့ကအရေးမကြီးဘူးဗျာသူတို့ဟာ DC Comics ဆိုတဲ့နာမည်ကိုပဲဆက်လက်သုံးဆွဲပြီးသူတို့ရဲ့စိတ်ကိုလည်းလူတိုင်းကသိလာပါတယ်အဲ့လိုမျိုးနှစ်ပေါင်း80 90ကြာတဲ့အခါမှာသူတို့အနေနဲ့ပြပြပြောင်းလဲမှုတွေအများကြီးလုပ်ခဲ့ရတယ်ဗျာအဲ့ဒီထက်ကထင်ရှားတဲ့ကိစ္စတစ်ခုကိုပြောရမယ်ဆိုရင်ဗျာ Vertigo Comics Line လို့ခေါ်တဲ့ Vertigo Line ကတစဉ်ထုတ်တဲ့ကာတွန်းတွေကိုစတင်ခဲ့ပြီးအဲ့ဒါကပို့ပြီးတော့မှကျန်းတဲ့အသက်ပိုကြီးတဲ့ပရိသတ်တွေတို့ရည်ရွယ်ပြီးသွေးတန်တရရဲ့ဇလန်းတွေကိုထုတ်လွှင့်ပါတယ်အဲ့ဒါအပြင် DC Comics က Wildstone Universe ကိုလည်း1999မှာဝယ်ယူလိုက်တယ်ဗျဒီ Wildstone Universe ကိုစတင်တည်ထောင်သူကတော့နာမည်ကျော်ကတ်တွန်းဆရာ Jim Lee ပဲဖြစ်ပါတယ်နောက်ပိုင်းမှာတော့ဗျာ Super Predator အစ်တတွေကိုဆွဲဆောင်ဖို့အတွက် DC ဟာသူတို့ရဲ့အားလုံးကိုအစ်တပြန်ပြီးတော့မှ reboot လုပ်ပါတယ်အဲ့ဒါကိုတော့ New 52 reboot လို့ခေါ်တယ်ဗျစပီးပြောရမယ်ဆိုရင်တော့အများကြီးပေါ့ဗျာအခုဗီဒီယိုနဲ့တော့ဆက်မှာမဟုတ်ဘူးဗျာဒါပေမဲ့ကျွန်တော်တို့အနေနဲ့American Comics တမိုင်းကိုတည်ကျင်နေဆိုရင်တော့ Great History of American Comics နဲ့ Man of Tomorrow ဆိုတဲ့ဆောင်းနှုတ်ကိုလေ့လာကြည့်ဖို့အကြံပေးခြင်းပါတယ်။အဲဒီဆောင်းနှုတ်ဟာ American Comics ရွှေခေတ်ငွေခေတ်ခေတ်တစ်စတဲ့ပြင်ခေတ်အပိုင်းအခြားလိုက်အောင်မြင်ခဲ့ပုံတိုးတက်ပုံကုမ္ပဏီတွေလက်ပြောင်းလက်လွယ်ပြုလုပ်ခဲ့ပုံစားရတွေကိုအသေးစိတ်ဖော်ပြပေးထားတယ်ဗျ။နောက်ပိုင်းမှာတော့ဗျာကျွန်တော်တို့အနေနဲ့ Marvel နဲ့ DC အကြောင်းကိုရှင်းပြီးဖော်ပြပေးသွားဖို့ရှိပါတယ်ခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။အခုအကြောင်းအရာနဲ့ပတ်သက်ပြီးဗျာ။ဒီဆုံးတစ်ခုဖြည့်ဆွတ်လို့ရှင်တော့ comment ကိုသာအရောက်လမ်းခဲလိုက်ပါခင်ဗျာကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်